ကချင်လူမျိုးတွေဟာကျေးဇူးတော်ချင်းမွန်းပွဲနဲ့កောက်တက်စားပွဲကိုငိုပါလာမှကျင်းပလို့ရှိပါရယ်အခုနှစ်မှာတော့ COVID-19 ရောဂါအခြေအနေရလူစုလူဝေးခွင့်မပြုတဲ့အတွက်ကြောင့်ကချင်ပြည်နယ်ကမျိုးကြီးတွေမှာကောက်တက်စားပွဲမပြုလုပ်နိုင်ပေမဲ့ကျန်တဲ့ဒေသတချို့မှာတော့လူရည်အကန့်အသတ်နဲ့ကောက်တက်စားပွဲတွေကိုကျင်းပကြပါရယ်ခင်ဗျာ